ပြည်ပြုံးနယ်မော်တာကျွေးရအုပ်စုနှင့်ဓာတ်မောက်ကျွေးရရှိကျေးလက်နေပြည်သူများဈေးနှုန်းသက်သာစွာဖြင့်စားအုံစီများရောင်းချပေးခြင်းကို PKI စားသုံးသူရေးရာဦးစီးဌာနနှင့် PKI စီကုံတန်နှင့်စီလုံငန်းရှင်အသင်းတို့ပူးပေါင်းအဖွဲ့ကဒီကနေ့နံနက်ပိုင်းမှာအဆိုပါကျွေးရများအရောက်ဈေးကားများဖြင့်တွားရောက်ရောင်းချပေးခဲ့ကြောင်းသိရပါတယ်။အဲဒီလိုရောင်းချပေးရမှာတရင်အောင်လင်းရင်စီတပိတ်တာနှုန်းရောင်းချပေးခြင်းဖြစ်ပြီးစီတပိတ်တာလင်းရင်သက်မှတ်ရည်ညွှန်းစေဘုကုံအပါအဝင်ငွေကျပ်၄000000လုံးဖြင့်ရောင်းချပေးခြင်းဖြစ်ကြောင်းသိရပါတယ်။ပြည်မြို့နယ်တွင်ကျေးလက်နေပြည်သူများအပါအဝင်အခြေခံလူတန်းသားများစားဝတ်နေရေးသက်သာချောင်ကြီးရေးအတွက်တစ်ဖက်တစ်လမ်းမှအထောက်အကူဖြစ်စေရေးအတွက်ယခုလိုကျေးလက်နေပြည်သူများထံအရောက်သက်သာသောဈေးနှုန်းဖြင့်ရောင်းချပေးခြင်းဖြစ်ကြောင်းသိရပါသည်။ကျေးလက်နေပြည်သူများအတွက်စားဝတ်ပြည်များရောင်းချပေးခြင်းနဲ့ပတ်သက်လို့တာဝန်ရှိသူတို့ကယခုလိုပြောပါသည်။အဲဒီနေ့ကတော့ကိုဒီပြည်ရဲ့ဒီအဓိကတွေဘောပေါ့နော်။အဲဒီပေကြီးတဲ့ရှေ့အောင်ဆိုကျောင်းစီမော်ဘာနေရာမှာเนี่ยย้อมชาครับแล้วพี่โกดีพี่ดิเป้อถั่วหน้านี่มาแทบบอกแทบบอกมาแล้วเนาะพี่ใครย้อมชาเออทีนี้ดิเอาโกตะเพิดตาโน้เนี่ยซีนโน่ก็ดิตะเหมะหาได้ดิ350จังเนาะเอออันนี้เว้ยเราตะเพิดตาโน้ย้อมชาพี่ชิเสร็จพี่แล้วกูรู้ว่าตะแยกกูตุเนี่ยดีตาเลยรอบเนี้ยบะเมกูรู้ปอกคองป้องนี่แหละแบกกูตั้วมั้ยรอบเนี้ยบะรู้ชิงกูรู้ดิโหพี่ขยายเนี่ยอ่ะเว้ยปริกงเตะกูแบกกูตั้วมั้ยแล้วรอบต่อไปจ้ะโลกเนี่ยพี่မျိုးบอตะกาดิเนี่ยเนี่ยดิเปลี่ยนพี่แล้วดิเป้เหลี่ยงแห่พี่แล้วแห่มากูรู้ตะเพิดตาย้อมชาครับအဓိကတော့ကိုတို့ဒီလိုရောင်းချနိုင်အောင်အဓိကထောက်ပံ့ပေးတာကတော့ဒီအသင်းချုပ်ကြီးပေါ့။ဒီမှာနိုင်ငံပြည်ကုန်းတဲ့ပြည်လုံးရင်းကြီးမှာအသင်းချုပ်ရန်ကုန်မှာရှိတဲ့အသင်းကြီးတွေပါရှင်။ဒီကိုတိုင်းနဲ့ပြည်နဲ့အသီးသီးပေါ့။ PKI နေလည်းမဟုတ်ကိုတို့ဒီမန္တလေးတိုင်းရန်ကုန်တိုင်းပဲခူးတိုင်းမကွေးတိုင်းဒီလိုပဲတိုင်းနဲ့ပြည်နဲ့အသီးသီးမှာရှိတဲ့ကိုဒီနော်အသင်းတွေရှိတယ်။ဒီပြည်ကုန်းတဲ့ပြည်လုံးရင်းကြီးမှာတိုင်းနဲ့ပြည်ရှိတဲ့ဒီနော်အသင်းတွေကိုကိုတို့ကနေပြောမှာအစဉ်တမုံမှုတွေပြီးပြီးတော့မှဒီစီအလုံးကြီးဖွဲ့ချပေးပြီးတော့ပေးခိုင်ဘလို့ရှိရင်အလုံးကြီးဘလို့အရာမကူတော့ပြန်ပြီးတော့ပေးခိုင်မှာဘလို့ရှိရင်ညို့တဲ့ဘန်ချောင်းညို့တွေရှိတယ်တမျိုးနယ်ကိုဈေးကားပုံစံစီးနဲ့ပစည်းကိုပြည့်စက်ချင်း950တော့အချောင်းတော့ဒါပြီးအလုံးစသည်ဖြင့်ခွင့်ပြုပြန်ပြီးတော့မှအသီးရောင်းချပေးတာလက်လက်ပြီးတော့အထူးကတော့ကိုတို့ရောင်းချတဲ့ရွေးချယ်တဲ့ကမှာတော့ဟိုအခြေခံမျိုးနဲ့အများဆုံးရှိတဲ့နေရာတွေကိုထားပြီးရွေးချယ်တယ်အခုရက်ကကိုရောင်းခဲ့တဲ့ပုံစံမျိုးသစ်ရွှေကားပဲတော်ဒီနဝင်းပဲပို့အောင်ပဲအဲ့ဒီပဲဒီကညို့မှာလာပြီးတော့အလုံးလောက်ကြတဲ့ညနေဘုလိုသိပြင်ကြတယ်မိဘတို့ကမှအများဆုံးရှိတဲ့နေရာတွေကိုတွေ့ရှိပြီးတော့ရောင်းပေးတယ်ဒါဆိုလို့ရှိရင်ရှင်းအောင်ဆိုဖြစ်တယ်ပေါ်သားဖြစ်တယ်မြို့ပေါ်ကိုလာလာပြီးတော့ဟိုအခြေခံလူသားလာအများဆုံးလာလို့လုပ်ကြတယ်ပြီးညနေပြန်ကြတယ်လူလူသားတွေအများဆုံးရှိတဲ့နေရာကိုလာယူရှင်းပြောကတောင်းချပေးတယ်တောင်းချတဲ့အချိန်မှာအခါမှာလည်းတို့ဒီတို့ဒီခေတ်မှာရှိတဲ့အသုံးကြီးရအခွဲနဲ့ဒီရဦးစီးတို့ပြိုင်ဦးစီးတို့နဲ့တိုင်မဲ့တယ်တို့နဲ့တိုင်မဲ့ပြောမှဒီတောင်းချမဲ့နေရာမှာရှိတဲ့အုတ်ထွေးရင်းမှုဂျာယင်မှုဒီကဟိုတိုင်းမူပေးမှုတွေနဲ့တိုင်းမျိုးတော့မှဘိုးတော့ဘယ်နဲ့ပဲရမှာမဟုတ်ရင်တော့ဒီနေ့အောင်လာရောက်ကြမယ်အဲ့ဒီအတွက်ကိုအာချီချီကြီးချက်ပေးဖို့ဝမ်းကြီးချက်ပေးဖို့တောင်းဆိုပြီးတော့မှပူပေါင်းပြီးတော့လာရောက်ကြမယ်ဒီနေ့ပေါ်လေဒီဒီကြီးအရှောင်းဆုံးမှာရှိတဲ့ဒီပေါ်လာမှာရှိတဲ့ဒီအုပ်ချုပ်ရေးမှုတို့ဒီပတ်သုံးရေးရမှာရှိတဲ့နေကန်တွေနဲ့ပြီးနိုင်ပြီးတော့မှအဲ့တော့လေဒီစီစဉ်ပြီးတော့လာပြီးတော့တောင်းချပြီအဓိကတော့ဟိုအခြေခံစမ်းသားတွေအတွက်ကိုပတ်သက်တဲ့ဈေးနှုန်းတစ်ခုနဲ့ရပါတော့မှာเนาะဒါပေမဲ့ဒီမှာတစ်သိပြန်ရောင်းချမဲ့လူတွေတော့ဘူးတော့ဟိုတသက်ဒီစီရောင်းတဲ့ဆိုင်တွေမှာကုမ္ပဏီတွေကနေအစအသီးသီးပေးတဲ့ခွဲတန်းပေးတဲ့စီဒီကိုဗီဒီယိုနဲ့ရောင်းချပေးရတယ်ရှိပါတယ်ဟိုဒါပေမဲ့အဲ့ဒီဗီဒီယိုတရားတော့ဟိုကြီးတက်တာတော့တက်တာလည်းဗီနဲ့အခြေခံစမ်းသားရောက်တဲ့အကြောင်းမလို့ဘာပဲပြောသူတို့အနေနဲ့ဒီစီတက်ကိုဗီဒီယိုပေးတာပေါ့တိန်အောင်တက်ကိုတစ်ပတ်သာလို့လည်းလုံးလုံးလုံးနိုင်တယ်ဟိုအင်းတော်သူနဲ့လည်းဆိုရင်တော့ဒီတော့သူနဲ့ရင်လည်းတစ်ပတ်သာတော့ရှားကောင်းလည်းရနိုင်တယ်ပေါ့နော်အဲ့တော့ကြောင့်ဘာပြောသူတို့ကဝင်ဝေးတစ်ခုအနေနဲ့ပြန်ချီတယ်ရောက်တော့မို့ပေါ့အဲ့ဒီလိုရောင်းချပေးခြင်းအတွက်ကျေးလက်နေပြည်သူတို့ကလည်းယခုလိုပြောပါတယ်မမွေးနာမည်ကဒေါ်မြင့်ပါဟိုနေရာနေတာစီမံကမ်းမှာနေထားတယ်သူလည်းစီမံကမ်းနေပြီးတော့မမွေးစီလာဝယ်တာပါဟုတ်မရောဘူးနောက်လည်းအဲ့လိုလေးလေးလာရောင်းချပေးတာကိုလို့ကျေးဇူးတက်ခင်ပါတယ်လို့ပြည်မျိုးနယ်တွင်အလားတူတက်တာသောဈေးနှုန်းဖြင့်စားအုံးစီများရောင်းချပေးခြင်းကိုသတ်မှတ်နေရအလိုက်ရက်ွက်ကျေးရွာအသီးသီး၌လည်းတွားရောက်ရောင်းချပေးမိဖြစ်ကြောင်းအဆိုပါပူးပေါင်းအဖွဲ့ထံမှသိရပါတယ်ခင်ပြဆက်ကဦးမင်းမေဆိုးကပြေပို့ထားတာဖြစ်ပါတယ်